ခင်းနှစ်အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်။အမေရိကန်သမ္မတတော်နဲ့ထရမ့်ရဲ့မဲဆွဲစီးပွားရေးမှူးဟောင်းပေါ်လ်မန်နဖို့ဒ်ကိုအခွင့်ရှာမှုဘာနာရေးလုပ်ငန်းတွေမှာမမှန်မကန်လုပ်မှုတွေနဲ့ထောင်ဒဏ်48လအစီရင်ချက်ချလိုက်ပါတယ်။အစိုးရရှိနေတွေကတော့နှစ်ရှည်ထောင်ဒဏ်အပြစ်ပေးဖို့ရှောင်လဲထားတာပါ။မနေ့တုန်းကတရားခွင်မှာကျိုးလွန်ခဲ့တဲ့အမှုတွေနဲ့ပတ်သက်လို့တောင်းမနာမရှိခဲ့ဘဲသူ့အတွက်ဂုဏ်းနိုင်ခါထိခိုက်ပြီးအဆက်တကွဲဖြစ်ခဲ့ရကြောင်းတရားသူကြီး TS Ellis ကိုပြောဆိုခဲ့ပါတယ်။ရုရှားအစိုးရလိုလားသူယူကရိန်းသမ္မတဟောင်းဗစ်တာယာနိုကိုဗစ်အတွက်အကျိုးဆောင်မေးရာကဒေါ်လာတန်းနဲ့ချေဝင်ငွေရခဲ့တာတွေကိုဖုံးကွယ်ထားတဲ့အတွက်အခွင့်ရှောင်မှုနဲ့အရေးယူခံခဲ့ရတာပါ။တောင်ကိုရီးယားမှာအစိုးရအဖွဲ့အတွင်းအကြီးအကျယ်အပြောင်းလဲလုပ်မယ့်အစီအစဉ်တစ်စီတစ်ပိုင်းအဖြစ်ပြန်လည်ပေါင်းစည်းရေးဝန်ကြီးကိုဒီကနေ့ပဲသမ္မတမွန်ဂျေအင်ကအသစ်ပြောင်းလဲခန့်အပ်လိုက်ပါတယ်။ပြန်လည်ပေါင်းစည်းရေးဝန်ကြီးချိုမြောင်ယုံရဲ့နေရာမှာကိုရီးယားမျိုးသားပြန်လည်ပေါင်းစည်းရေးဌာနရဲ့အကြီးအကဲအသက်55နှစ်အရွယ်ကင်မြုံချိုနဲ့အစားထိုးဖို့သမ္မတရဲ့အဆိုပြုချက်ကိုတော့လွှတ်တော်ကကြားနာစစ်ဆေးအတည်ပြုပေးရမှာပါ။ဒီကနေ့ကြရောက်တဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနဲ့အထိမ်မှန်နိုင်ငံတကာခြေတက်ပွဲတွေဆန္ဒပြပွဲတွေဆွေးနွေးပွဲတွေစသဖြင့်ပုံစံမျိုးစုံကျင်းပနေပြီးအမျိုးသမီးတွေအပေါ်နှိမ့်ချခွဲခြားမှုတွေအဆုံးသတ်ဖို့တောင်းဆိုနေကြပါတယ်။ဖိလစ်ပိုင်၊တောင်ကိုရီးယား၊အင်ဒိုနီးရှားစတဲ့နိုင်ငံအသီးသီးကအမျိုးသမီးအခွင့်အရေးလှုပ်ရှားသူတွေဟာအမျိုးသမီးတွေကိုလေးစားဖို့အခအကွယ်ပေးဖို့အခွင့်အရေးတိုးမြင့်ပေးဖို့တာဝန်ရှိသူတွေကိုတောင်းဆိုကြပါတယ်။အမေရိကန်နိုင်ငံခြားရေးဌာနကသစ်စင်ပေးအပ်တဲ့အမျိုးသမီးရဲစွမ်းတရရှင်ဆွေရသူတွေထံမှာတော့မြန်မာနိုင်ငံကကရင်အမျိုးသမီးနှော့ကညော့ဖော်လဲပါဝင်ပါတယ်။တရင်အချင်းချက်ကိုတင်ပြခဲ့တာပါရှင်။